ချင်းမင်းစေများအားလုံးပဲမင်္ဂလာပါကိုကြီးတောင်ကြီး channel ကနေစိုးစိုးလိုက်ပါတယ်ကိုကြီးတောင်ကြီး channel ကနေချိုးဆိုပါတယ်ဒီနေ့ကျွန်တော်ရန်ကုန်ရောက်နေတာပါစတူဒီယိုတစ်ခုမှာ creative designer တယောက်ဖြစ်တဲ့ကိုကျော်စွာရဲ့စတူဒီယိုဖြစ်ပါတယ်အဲ့ဒီမှာကျွန်တော်လုပ်ထားတဲ့ဒီအနုပညာလက်ရာလေးကိုဆက်ကြည့်ပါပြီးတော့သူကိုယ်တိုင်က innovers ဆိုတဲ့စတူဒီယိုတစ်ခုကိုလည်းမောင်းနေနေတာဖြစ်ပါတယ်အဲ့တော့ကိုကျော်စွာနဲ့မိတ်ဆက်ပေးဖို့ကျွန်တော်ဖိတ်ခေါ်ပါရစေကိုကျော်စွာမင်္ဂလာပါမင်္ဂလာပါဘုရားကဲခုလို့ကျွန်တော်စတူဒီယိုဖိတ်ခေါ်ပြီးတော့ကျွန်တော်သိချင်တာလေးရှင်းပြရတဲ့အတွက်ကျေးဇူးတင်တယ်โอเคအဲ့တော့ကိုကျော်စွာကိုကျွန်တော်မိုက်လေးတစ်ခုပေးလာမယ်โอเคနော်အဲ့တော့ခုကကျွန်တော်လွတ်လွတ်လပ်ပေါ့ဟုတ်ကဲ့နော်ကျွန်တော်ပြောပြတဲ့စကားတွေကျွန်တော်ကြားပြီးပြီဒါပေမဲ့ကျွန်တော်တယောက်တည်းကြားရမယ်ကျွန်တော်အားမရဟုတ်ကဲ့အဲကြောင့်မလို့ကုဒီကျွန်တော်ရဲ့ channel လေးကိုကြည့်ကြတဲ့လူတွေအပေါင်းကိုအာညှဝေပေးဖို့ကျွန်တော်တောင်းဆိုပါတယ်အဲ့တော့အခုဒီ program ကိုထောက်ပံ့ပေးရတော့ Steve Dragons Latinan Company ဖြစ်ပါတယ်ဒီမှာ composite တွေရှိတယ်ခုလောလောဆယ်မှာတို့ငွေတသိန်းပုတ်ဝယ်ရင်ကန်ဆမ်းမဲ့ပေးတဲ့အစီအစဉ်တွေရှိတယ်။အဲ့ဒီပစ္စည်းတွေကိုဝယ်သုံးပေးပါကန်ဆမ်းမဲ့တွေကန်ဆမ်းမှာတို့ရဲ့စိတ်ချတဲ့ပစ္စည်းသုံးဆွဲပြီးတော့မှမိတ်ဆွေတို့ရဲ့ consortium တွေကိုတိဆောက်ပါလို့အကြံပေးပါရစေနော်။ကဲကိုကျော်စွာကျွန်တော်စားလိုက်အောင်ဟုတ်ကဲ့ကိုကျော်စွာဒီစတူဒီယိုစခဲ့တာဘယ်လောက်ကြာပြီလဲ။အဲကျွန်တော်ခုလို freelance လုပ်တာကကျွန်တော်၄နှစ်လောက်ရှိပြီဗျ။အဲ့တော့စတော့ကျွန်တော်ကုမ္ပဏီတွေမှာလုပ်တယ်။ဟုတ်ကဲ့ဟုတ်ကဲ့ဟိုပါပေါ့ advertising agency ပြီးပေါ့အဲ့မှာတော့ဟုတ်ဟုတ်ကဲ့ဟုတ်ခုစတာကတော့ကျွန်တော်တို့ဟိုပါပဲ freelance ပုံစံပါပဲကျွန်တော်ခုတော့ရတာလေဟုတ်ဟောဘယ်လိုကြော်ညာမျိုးတွေကိုစပြီးတော့လက်ခံရိုက်ကူပါလဲဗျအဲကျွန်တော်တို့လုပ်ခဲ့ရတာကတော့အစုံပြအစုံကအခုအကုမ္ပဏီမှာလုပ်ဆင်နေရတယ်ကျွန်တော်တို့ကဒီ product မျိုးစုံပေါ့နော်ဒီဟိုဆေးဝါးပစ္စည်းတွေအဲလက်ရှိတယ်အလောက်ကုန်ပစ္စည်းတွေလည်းရှိတယ်အဲ့လိုမျိုးတွေမျိုးစုံလုပ်ခဲ့ရပါတော့အခုလည်းလက်ရှိအနေထားအရလည်းဒီလိုပါပဲကျွန်တော်တို့အခုလက်ရှိကိုယ်စီကိုအလုပ်လာအပ်တဲ့ဟို brand တွေပေါ့နော်မျိုးစုံကန်ရတဲ့ဟိုဝန်ဆောင်မှုလိုလုပ်ငန်းတွေလည်းပါတယ်ဒါတော့ဟိုတက်စီလိုပေါ့နော်အဲ့လိုမျိုးဝန်ဆောင်မှုလုပ်ငန်းတွေလည်းပါတယ် product တွေလည်းပါတယ်ဟုတ်ပြီးတော့ကိုချောစွာရဲ့ profile ကိုကျွန်တော် follow လုပ်ထားကြမှာကျွန်တော်တွေ့တာ drone တွေရိုက်တာပေါ့နော်အဲ့ဒါတွေကအရင်ပညာပါ drone တစ်လုံးကလည်းအနည်းဆုံး30-40ကနေမကဘူးပဲဟိုတရုတ်ပြည်ကထွက်တဲ့အပေါ်စားတွေကတော့ဟုတ်ဟုတ်ဘူပြန်ယုံမဲရမှာပဲရမှာဟုတ်အဲဗီဒီယိုကောင်းကောင်းရဖို့ဆိုရင်အဲ့ဒါတွေကငွေနဲ့သုံးရတယ်ဒီလုပ်ငန်းကအရန်စွန့်စားရတယ်လို့မထင်ဘူးလားဟုတ်ကဲ့စွန့်စားရတယ်ဗျစွန့်စားရဒီ safety ဖြစ်တယ်ဆိုပေမဲ့လေခုနကလိုပေါ့တချို့လူတွေဒီဒုံးမှာစပန်းဆိုင်အချိုရင်းပြီးတော့ပြုတ်ကျတဲ့လူတွေလည်းအများကြီးပေါ့နော်ခါလေးကြလည်းအရေးပေါ်အခြေအနေမှာပြန်ရတဲ့အခါရှိတယ်ဥပမာဟိုပွဲလို့ပေါ့ပွဲကြတော့ဒါဒီဟိုမှာထားတော့ကားလို့ရင်းလန်းတစ်ခုလို့လာတယ်သူထွက်လာတဲ့အချိန်ကိုအများအများလိုက်ရိုက်ရတဲ့ပုံစံမျိုးတွေပေါ့အဲ့ဒါတွေကြတော့သူကဒီဟိုအချိန်အများကြီးစောင့်ပြီးတော့စီစဉ်နေလို့မရအောင်ဟောဆိုလာပြီလာပြီဆိုပြီးတော့ဘယ်လက်ထပြန်တော့လာအဲ့လိုနေထားနေပါလေတချို့က view site ပြင်မဲ့လဲဟိုခုနဒုံးတွေပျက်စီးဆုံးရှုံးလာတဲ့အချိန်ရှိတယ်ဟုတ်ကဲ့ဒီ drone ဆိုတော့မောင်းတူမဲ့ရုပ်ရှင်ရိုက်ပေးတဲ့ကရိယာအသေးလေးပေါ့နော်ခုလူအများလည်းသုံးကြပါတယ်သူ့ရဲ့ဘေးကင်းလုံခြုံမှုကအကိုတို့ရဲ့ professional လုပ်ငန်းတစ်ခုအတွက်ဘယ်လောက်ထိအရေးကြီးလဲကိုအော်အရေးကြီးတယ်ဗျအရေးကြီးတယ်ဆိုတာဒီဟာလည်းခုကျွန်တော်တို့ပြက်ကျလိုက်တယ်ဆိုရင်ဒီ drone တွေအနေနဲ့များတာထက်ပိုဒီခုနလိုအဲ drone ကျသွားတဲ့အဆောက်အဦတို့ဒီလူတွေတို့ပေါ့နော်အဲ့ဒီပေါ်ပြုတ်ကျရနိုင်တဲ့အတွက်ကြောင့်ဒီ safety ဘိုင်းကတော့တော်တော်အရေးကြီးတယ်ဒီကျဆိုတော့ဒီ government အနေနဲ့လည်းဒီဟာကိုပုံစံအရင်ဟိုဒီခဲလုပ်တယ်လေခဲလုပ်ပြီးတော့နောက်တစ်ခါသူတို့ဥပဒေနိုင်ငံတကာမှာတော့ရှိတယ်ကျွန်တော်တို့နိုင်ငံမှာတော့မရှိသေးဘူးပေါ့မရှိသေးတဲ့အတွက်သူတို့ဒီဟာအတွက် law တွေတော့သူရေးဆွဲနေတယ်ရေးဆွဲစဲကာလပေါ့အဲ့တော့ကျွန်တော်တို့သူတို့ကနားလည်မှုတစ်ခုနဲ့ဟိုပြန်ခိုင်းထားတယ်ဒီ area တွေမြို့နယ်တွေတတ်မှတ်ထားတယ်အဲဘယ်မြို့နယ်မှာမပြန်ရဘူးပေါ့အဲ့လိုမျိုးတွေရှိတယ်ဟုတ်ဥပမာကျွန်တော်စဉ်းစားတာပေါ့နော်ကျွန်တော်ကလေးတူးနဲ့မေးကြည့်မယ်နော်ဥပမာကျွန်တော်အိမ်ကပေဘလောက်လောက်ပြောရမလဲအခုဆို၄ထပ်တိုက်ဆိုရင်ထားပါတော့ကျွန်တော်အိမ်ကပေ80မြင့်တယ်ပေါ့ဟုတ်ကဲ့နော်ကျွန်တော်သွားရိုက်မဲ့မြေပြင်အနေထားပေ20ပဲရှိတယ်ပေါ့ကျွန်တော်ကဒီ drone ကိုပြန်လာပါလို့ပြောလိုက်တဲ့အချိန်မှာအဲ့ဒီပေ80အိမ်ဝင်မတိုက်ဘူးလား
အဲဝင်မတိုက်ဘူးဆိုတာကတော့ကျွန်တော်တို့ဟိုပါဗောစက်တင်ပိုင်းနေမှာကျွန်တော်တို့ပြင်ဆင်ရတာဗောလေပြင်ဆင်ရတာဆိုတော့ကူတိုက်ကပေ80ရှိတယ်ဆိုရင်ကျွန်တော်တို့ကပြန်လာဖို့အတွက်ဒီ return စက်တင်မှာကျွန်တော်တို့ကပေ100လောက်ပေးထားရင်တော့ဒါလုံးဝဆက်ပြီးစက်တင်မှာအဲဟုတ်ကဲ့ခိုင်းလိုက်လို့ရတယ်ဟုတ်ကဲ့စက်တင်မှာခိုင်းလိုက်လို့ရတယ်သူကဒုံးမှာကဒီကွန်ပျူတာတစ်လုံးလိုပဲသူ့မှာစက်တင်နေအများကြီးပါတယ်နေအများကြီးပါကြတော့ဒီဒုံးဒီကွန်နက်ရှင်ပြတ်တာဖြစ်စေသို့မဟုတ်ဘက်ထရီအကုန်သွားသည်ဖြစ်စေဗောအဲ့ချိန်နေထားမှာအဲကျွန်တော်တို့ကပြန်လာခိုင်းမလားသို့မဟုတ်သူ့ကိုနှီးဆက်နေရမှာဆင်းမလားဒါမှမဟုတ်ဒီတိုင်းလက်ရှိနေထားပဲ over လို့ခေါ်တာပေါ့ over ဆိုဒီထဲမှာရပ်ထားတာပေါ့အဲ့လိုနေထားမှာပဲနေမလားဆိုစက်တင်နေရွေးချယ်ရတာပေါ့ရွေးချယ်ရကြတော့ကျွန်တော်တို့ကခုနဆန္ဒလိုနေထားဟာလာဟင်းလေးလည်းဖြစ်တယ်ဆိုရင်တော့ကျွန်တော်တို့ပြန်လာဖို့ပဲကျွန်တော်တို့ပြောရမှာသူ့ကိုလေပြန်လာဖို့ပြောတော့မယ်ဆိုရင်ကိုကိုညီမေးတာကကျွန်တော်ဒီတိုက်ကပေး80နည်းနေဆိုရင်ကျွန်တော်တို့ကလက်ရှိနေတော့ပေး30ပါကျွန်တော်ပြုတ်ချတော့မယ်ပေး30ပါပြုတ်ချတာဘယ်လိုလုပ်မလဲအဲဟုတ်တယ်စီးကြည့်တာပေး30ပါပြန်နေတယ်ဆိုရင်ကျွန်တော်တို့ပြန်လာရင်ပေး80တိုက်ကြည့်ရသေးတာပေါ့ဝင်တိုက်အဲဝင်တိုက်မယ်ဝင်တိုက်မှာဖြစ်တဲ့အကြောင်းကျွန်တော်တို့ကနောက်ပြောတဲ့စက်တင်ပိုင်းမှာ return home ဟိုပါပေါ့ကျွန်တော်တို့ဒီ high ကိုပေါ့ဟိုလောက်ပေးထားတယ်ပေး100လောက်ပေးရဆိုရင်တော့လုံးဝ safety ဖြစ်ဖြစ်နဲ့ပြန်လာလို့ရတယ်ဟုတ်ကဲ့ဒီ drone ပညာနဲ့ရုပ်ရှင်ရိုက်တာကိုရုပ်ရှင်ရိုက်တယ်တပ်ပုံရိုက်တယ်ဗီဒီယိုရိုက်တယ်အဲ့တော့အင်္ဂလိပ်လိုဘယ်လိုခေါ်တယ်ကိုအဲကျွန်တော် area photography လို့ခေါ်တယ် videography ပေါ့လို့ခေါ်တယ်ဟုတ် so area photography ရိုက်တဲ့ filmmaker တယောက်အနေနဲ့ပေါ့ဟုတ်ကဲ့ဒီသူ့ရဲ့ drone တစ်ခုရဲ့တွားလိုက်တဲ့အနှင်းနှုံးအမြန်နှုံးကဘယ်လောက်ထိအရေးကြီးရလို့ထင်လဲကြောအဲရေးကြည့်တယ်သူကလည်းဆန္ဒပြောတယ်ဒီသူကကျွန်တော်အမှုများတစ်ခုဖန်တီးရတာဖြစ်တဲ့အကြောင်းကိုဒီကျွန်တော်တို့ရိုက်နေတဲ့အကြောင်းအရာပေါ်မှာမူတည်ပြီးတော့ဒီအနည်းအမြန်လေးကိုကစားလို့ရတာဟုတ်ကဲ့ကျွန်တော်တို့အตาရလာပါတဲ့ရှုပ်ရင်းလေးတွေရိုက်ပြတယ်ဆိုရင်ဒါဟောပါပေါ့နည်းနည်းလေးနဲ့ soft ဖြစ်တဲ့ပုံစံမျိုးလေးရိုက်ရအောင်နော်ဒါဝင်နေတဲ့ action လိုပုံစံမျိုးတွေဆိုကြမ်းကြမ်းနောက်ကနေလိုက်ရိုက်တာမျိုးတွေတို့အဲ့လိုတော့ဒီ speed နဲ့ဆက်ဆက်တယ်ပေါ့ဆိုတော့ဒီဘယ်ဟာဒီကူမကျွန်တော် drone နဲ့ရိုက်တဲ့ video လေးကကျွန်တော်ရလာရောဟုတ်ကဲ့ဟုတ်သူက cut ပေါင်းများစွာပေါ့ဟုတ်ကဲ့အဲ့ဒါကို video ဒီတာမန်ရုပ်ရှင်ဆက်တဲ့ software နဲ့ပဲပြန်ဆက်တာပေါ့ဟုတ်ကဲ့တာမန်ရုပ်ရှင်ဆက်တဲ့ software နဲ့ပဲပြန်ဆက်တယ်အဲ့ဒီဆန္ဒအဲ့ဒီဘိုင်းမှာလည်းကျွန်တော်တို့ပြန်ချိန်တယ်ဘယ်လိုချိန်ရလဲကိုပြန်ချိန်တယ်ဆိုတော့ကျွန်တော်တို့မြန်နေတဲ့နေရာမှာကျွန်တော်တို့က speed တွေပါတင်ပစ်လိုက်တယ်ဟုတ်ကဲ့တင်ပစ်လိုက်တယ်အခု timeless တွေပါရောရှိလား timeless တွေလည်းရှိတယ် slow mode တွေလည်းရှိတယ်ပေါ့ဟုတ်တာမန်နေထားကျွန်တော်တို့ကနှင်းချင်မြန်ချင်ဟိုလောက်ဆိုရင်တော့ကျွန်တော် timeless မရဘူးဒါပေမဲ့အခုတိမ်တိုက်တွေလိုနေဝင်သွားတာတို့တိမ်တိုက်တွေရွေးချောင်းမှုတွေပေါ့နော်အဲ့ဒါမျိုးရှင်တော့ကျွန်တော်က timeless ကိုရိုက်တယ် timeless ကကြာသူကဗီဒီယိုကိုအခြေခံတာမဟုတ်သူကဓာတ်ပုံကိုအခြေခံတာဟုတ်ကဲ့ timeless ရိုက်တယ်ဆိုရင်ပို့ပြီးတော့ဒီကို color တွေပါတဲ့ဆိုပို့လာတယ်ဩဗီဒီယိုမှာကြာသူကဒီ setting တွေပါတဲ့ကအရန်ချရိုက်လို့မရဘူးဥပမာကျွန်တော်အခုလက်ရှိဗီဒီယိုဆိုရင်ဒါ frame 30နဲ့အသွားနေထားပါတော့ကျွန်တော်အဲ့ဒါဆိုရင်ကျွန်တော်တို့ကလည်း frame 30ပေးထားတယ်ဗီဒီယို setting မှာလေauto ကိုတော့ပြည်ပြီးသားဓာတ်ပုံမှာကျွန်တော်ဥပမာဒီညနေခင်းရှူရင်းတစ်ခုက30အောက်ကိုရိုက်ချင်တယ်ဆိုရိုက်လို့ရတယ် timeless ရဲ့သဘောတရားကတော့ဓာတ်ပုံပဲကျွန်တော်ကဒီဓာတ်ပုံဥပမာ frame rate ကို15နဲ့ရိုက်မှဒီဓာတ်ပုံကလှမယ်ဆိုရင် timeless မှာ frame rate 15နဲ့ရိုက်လို့ရတယ်ဥပမာတော့နီရောဝါတာပေါ့အနီရောဝိုင်းခရံရောင်နေတန်းနေတဲ့ဟာ frame rate 15လောက်မှာလှတယ်ဆိုရင်15နဲ့ရိုက်လို့ဟုတ်ကဲ့အဲ15အောက်မှာကျွန်တော်က20စက္ကန့်ကြာဓာတ်ပုံရိုက်မယ်ဆိုရင်20စက္ကန့်ကြာဓာတ်ပုံရိုက်တယ်အဲ့တော့အဲ့အားလေးအကုန်လုံးပေါင်းပြီးတော့မှအမြန်ဒီ video software ထဲမှာ play လိုက်တဲ့ခါကျသူက video တခုဖြစ်သွားတယ်။စက္ကန့်ကြာကြောင်းလဲသွားတယ်။တိမ်တိုက်ဆိုဒီနေ့မှပထမ15စက္ကန့်မှာဒီနေ့ဒီလောက်ပေါ့နော်။နောက်ထပ်15စက္ကန့်မှာဒီလောက်အဲ့ဒါအဲ့လို sorry 15စက္ကန့်ဆိုတဲ့တစ်စက္ကန့်မှာကျွန်တော်ကပုံထားတာပေါ့လေ။ဒီမှာ60ပုံပုံနေဆိုရင်ကျွန်တော်က15ပုံပေါ့။အဲ့အဲ့လောက်မှာရိုက်တာ။ဩဆိုတော့တစ်ခုသိချင်တာအခု video filming ကိုပြောတာပါနော်ဒီဒီ photograph ဒီဓာတ်ပုံရိုက်တဲ့အပိုင်းကျတော့ဟို drone ကပြန်နေမှာပဲဒီဟုတ်ကဲ့အခုဘယ်ပုံလိုချင်လဲဆိုတော့ video တွေပြန်ရှာပြီး computer မှာ yes still ပုံကိုပြန် snapshot ယူလာလားကိုယ့်ကိုယ်ခလုတ်ကနေပြန်နေနေထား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 ဆိုပြီးတော့ TV game ကစားသလိုပြန်ရိုက်ရတယ်အော်များသောအားဖြင့်တော့ကျွန်တော်တို့ကဒီဓာတ်ပုံတစ်ပုံကိုတခြားဒီဓာတ်ပုံရဲ့ capture pattern ကိုပဲနှိပ်ပြီးရိုက်တာရိုက်တာ video တွေကနေ screen capture လုပ်ပြီးယူတာမဟုတ်ဘူးဩဒါပေမဲ့တခါတလေရှိတယ်တခါတလေမှာဒီဗီဒီယိုရိုက်ရင်းကနေမထင်မှတ်တဲ့ view တခုကအရန်လာပါတယ်ဆိုရင်ကျွန်တော်တို့ကဗီဒီယိုတွေကနေပြီးတော့ယူတဲ့ခါရှိတယ်အဲ့တော့ပုံပို့ကောင်းဖို့ကြတော့ပြန်နေရင်းရိုက်ရတာပေါ့ပြန်နေရင်းရိုက်တဲ့ဒီဓာတ်ပုံရိုက်တာပိုကောင်းတယ်ဟုတ်ကဲ့ resolution တွေမတူဘောเนาะတော်ဟိုမှာကကြတော့ motion တွေရှိတယ်ဓာတ်ပုံတစ်ပုံမှာကြဟိုကျွန်တော်တို့စီသေးချစီစဉ်ပြီးရိုက်တဲ့ဟာတခါတော့ပို့ပြီးတော့ကောင်းတယ်ဟို aperture တွေ shutter speed တွေဘောเนาะ ISO တွေအဲ့ဒါလေးတိကျချင်ရိုက်တာပိုကောင်းတယ်
အခုမြန်မာနိုင်ငံမှာဗီဒီယိုလုပ်ငန်းတွေကျသွားသလောက်ရုပ်ရှင်လုပ်ငန်းနည်းနည်းပြန်တက်လာတယ်လို့မြင်ရတယ်ဟုတ်ကဲ့ပြောပညာရှင်တွေလည်းမြန်မာပြည်ပြန်လာပြီးအလုပ်လုပ်ကြတာလည်းကျွန်တော်တို့တွေ့ရတယ်ဟုတ်အဲ့ဒီအပိုင်းမှာဒီလိုအတတ်ပညာတွေဤပညာတွေတက်တဲ့ဗီဒီယိုနဲ့ဆိုင်တာဓာတ်ပုံနဲ့ဆိုင်တာရုပ်ရှင်နဲ့ဆိုင်တဲ့ပညာရှင်တွေဗမာပြည်ပြန်လာပြီးလုပ်ဖို့အကုန်နေတယ်လိုအပ်တယ်လို့ဘယ်လောက်ထိထင်တယ်လဲအဲထင်တယ်လိုအပ်တယ်လို့တော့ထင်တယ်ဘာလို့ဆိုတော့ကျွန်တော်တို့ဒီမှာကတော့ဤပညာပိုင်းကအရင်အားနည်းနေသေးတယ်လေတော်တဲ့လူတွေလည်းရှိပါတယ်အခုတချို့ဆိုလည်းတော်တဲ့လူတွေတော်တော်များများလည်းနိုင်ငံခြားမှာလေးလာပြီးပြန်လာတဲ့လူတွေများတယ်ဒီနည်းစနစ်ပိုင်းပေါ့ဒီအနုပညာခံစားမှုပိုင်းကတော့မထင်ဟိုဒီမှာဒီအလူတွေလည်းတော်ကြတယ်ဟုတ်ကဲ့ခံစားမှုပိုင်းတော့အကုန်လုံးတော်ကြတယ်အနည်းနည်းပညာပိုင်းနေထားရကြတော့နိုင်ငံခြားမှာပြန်လာတဲ့လူတွေပညာသင်လာတဲ့လူတွေပို့ပြီးတော့ဟိုစနစ်တကျနဲ့ပို့ပြီးတော့ကျွမ်းကျင်တယ်လို့ကျွန်တော်ထင်တယ်ဟုတ်ကဲ့ကိုကျော်စွာအနေနဲ့ကကိုတိုင်ရတဲ့ graphic designဆွဲတယ်ဆိုတော့ဒီကြောင်ညာတွေလည်းလက်ခံတယ်ပေါ့နော်အခုဗီဒီယိုရိုက်ရင်းနဲ့ဒီနှစ်ခုကိုဘယ်လိုလုပ်ပေါင်းစပ်မိသွားလဲဒီနှစ်ခုကိုဆိုတာပြောရမယ်ဆိုရင်တော့ကျွန်တော်တို့ဟိုကျွန်တော်လုပ်ခဲ့တဲ့အေဂျင်စီတွေဟိုပဲအဲ့ဒီအရလိုပဲပြောရမှာပေါ့ကျွန်တော်တို့ဝါသနာတွေလည်းပင်ကိုယ်ကလည်းအဆုံးပါတာလို့တော့ပြောရမယ်အဲ့တော့ကျွန်တော်တို့လုပ်ခဲ့တဲ့ကုမ္ပဏီတွေကလည်းသူကအပါတိုင်းစေအေဂျင်စီဖြစ်တဲ့အကြောင်းသူတို့ကမီလီယံမျိုးစုံကိုလောက်ရတယ်ဒီကြောင်ညာနဲ့ပတ်သက်ပြီးဗီဒီယိုလည်းလောက်ရတယ်ဒီ graphic designer လည်းလောက်ရတယ်အကြောင်ကြောင့် TVC တွေရိုက်ရတာပေါ့ TVC ရိုက်တော့ကျွန်တော်တို့ graphic designer ဆိုပေမဲ့ကျွန်တော်တို့ရိုက်မဲ့ TVC ကိုကျွန်တော်တို့ကစဉ်းစားတယ် idea စဉ်းစားပြီးကျွန်တော် story book တွေပါတွေကိုဒီ visualizer နဲ့ story book တွေရေးရတာပေါ့နော်ရေးတော့ကျွန်တော်တို့က teamwork ပုံစံမျိုးလောက်ရတယ်လောက်ရတော့ကျွန်တော် shooting ရိုက်တဲ့ခါတွေမှာလည်းကျွန်တော်တို့က super bright light လောက်ရတယ်ဒီဟိုဘိုင်း story ဘိုင်းတွေဘာတွေပေါ့ character တွေနဲ့ကျွန်တော်တို့ညှိပြီးတော့ super bright light လို့တော့အတွေ့အကြုံတွေကအဲ့ရရင်ကျွန်တော်ကအများလားအစားလည်းပင်ပေါ်လည်းဝါသနာအစုံပါတယ်ကျွန်တော်တို့တော်ပါတယ်ဗျာအဲ့လောက်လည်းနင်းချမနေပါနဲ့အဲ့လိုဖြစ်သွားကြတာအဲ့လိုဖြစ်ရတယ်ကျွန်တော်ကသဝင်းလုံနေတယ်ပေါ့ဒီနိပညာဝါသနာပါတော့ကျွန်တော်အစားကျွန်တော်တို့ 2D graphic design တွေကိုဆွဲတယ်နောက်ကြတယ် 3D နိပညာတွေနဲ့ဆွဲရင်ကျွန်တော်တို့ပိုလွယ်မယ်ပေါ့နော်ဥပမာဒီကျွန်တော်တို့ဆိုင်ကန်းတခန်းရဲ့ decoration ကိုကျွန်တော်ဆွဲမယ်ဆိုရင်ကျွန်တော်တို့အရင်တော့ဆွဲလိုက်တာဒီ Photoshop လို့ Illustrator နဲ့ဆွဲတယ်အဲ့တော့ဒီ client ကိုကျွန်တော်ပြတော့မယ်ဆိုရင်ကျွန်တော်တို့က debut ကိုတစ်ခါဆွဲရတယ်ဩတန်ငယ်တစ်ခုသူကချိန်ပြခြင်းနဲ့ဆိုရင်တစ်ခါထပ်ဆွဲရတယ်အရန်ပြင်မယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့က 3D သမားမဟုတ်ဘူးမြဲ 3D ကိုလေ့လာလိုက်မယ်ဆိုရင်ကျွန်တော်တို့တော့ပို့လွယ်မယ် client ကလည်းပို့ပြီးတော့ဟိုဒီဟာကိုမြင်မယ်ပေါ့နော်ဟုတ်ကဲ့ဟိုမြင်မယ်ဆိုတော့ကျွန်တော် 3D software ကိုကောက်ကိုလေးလာလိုက်တယ်ဟုတ်ကဲ့အဲ့ဒါအဲ့ရနေတော့ graphic design ကနေပြီးတော့ဒီ interior design တွေဘက်ကိုကျွန်တော်တို့ကအလုပ်ဖြစ်သွားဆက်ပြီးလုပ်ဖြစ်သွားအဲ့လိုတစ်ဖြည်းဖြည်းချင်းဖြစ်သွားတာပေါ့အခုမြန်မာရုပ်ရှင်တွေဟုတ် TV ကြောင့်ညာ app တွေဟုတ်တိုးတက်ဖို့ဆိုလို့ရှိရင်ဒီ area photography ဆိုတော့ဒီ drone ရိုက်တဲ့ရင်ကျင်းမှုပေါ့နော်ဒီအတတ်ပညာဘယ်လောက်ထိပေါင်းစပ်ရင်ကောင်းမယ်လို့ကိုထင်တယ်ကိုအဲကောင်းတယ်ကောင်းတယ်ဆိုတော့ဒုံးကကြတော့သူ area shot နေမို့ဘဲနေသူကဟိုဟာလေး crane shot တွေပါတယ်ကရိုက်လို့ရဥပမာကျွန်တော်တို့အရင်တော့ဆိုရင်ဒီ crane တစ်ခုဆိုတာကိုကြီးတို့လည်းမြင်ပါကြည်ပဲဖြစ်မှာလေ crane ညာ trolley ဆိုတာရှိတယ်အဲ trolley ကြတော့ဒီရထားလမ်းဟိုဟာကြီးအဲ့ဒါကြီးတွေရှိတယ်အဲ့ဒါတွေနဲ့ဆိုတော့ကျွန်တော်တို့ဓာကြီးတွေမအပါတယ်ဟိုဈေးဘယ်လွယ်ပါမလဲလူတွေလည်းကြည့်အခု drone နဲ့ကြတော့ကျွန်တော်တို့ကဒါတော့ဒီ trolley crane shot ရိုက်မယ်ဆိုရင်ဒုံးနဲ့ကျွန်တော်တို့လူလေးပြန်တက်ပြီးရိုက်သွားလို့ရတယ်။ trolley shot ဆိုတဲ့ဒီလူသေးတိုင်းလေးအဲဆိုရကြောင်းဒီခုနကပြောတဲ့အချိန်တွေလူတွေဒီငွေတွေအသုံးပြရတာတွေမှာအများကြီးအကျိုးသက်ရောက်မှုရှိတယ်ဒီဒုံးကပေါ့နော်။ဟုတ်ကဲ့ဟုတ်အခုကျွန်တော်မေးမဲ့မေးခွန်းကတော့ကျွန်တော်ရဲ့ interview တွေမှာအများအားပါနေကြပါဘောနော်။ challenging မေးခွန်းလေးကျွန်တော်မေးခြင်း။ဟုတ်ကဲ့နော်။အဲ့တော့အခုတူတူလေးပဲမေးမယ်ကိုစူးစမ်းပြီးတော့ပေါ့နော်။ဟုတ်ကဲ့အဲ့ဒါကတော့ဗာမေးခြင်းလာလဲဆိုတော့ကိုအသက်60မှာဗာဖြစ်ခြင်းလဲအသက်60မှာကကျွန်တော်တို့ကအခုလက်ရှိလုပ်နေတဲ့ပုံစံအတိုင်းပဲကျွန်တော်ကိုယ်ဝါသနာနဲ့ကိုဟိုတစ်ခုခုလုပ်နေတဲ့ကိုယ်ဝါသနာနဲ့ကိုကြုံမွေ့နေတာပေါ့တပ်ပုံရိုက်နေမယ်ကျွန်တော်တို့စံနေရာတီးနေမယ်အဲအဲ့လိုမျိုးဟောစံနေရာတီးတာကျွန်တော်မမေးရသေးဘူးစံနေရာတီးစံနေရာလည်းကျွမ်းပါတယ်ခင်ဗျာစံနေရာတော့ကျွန်တော်ဝါသနာရပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဲ့ဒါလေးကိုဟောအဲ့ဒါလေးတွေလည်းပဲလုပ်နေနေပေါ့နော်နောက်တစ်ခုရှိတာတော့ကျွန်တော်တို့ဒီအများအကျိုးပြုလုပ်ငန်းတွေမှာကျွန်တော်တို့လုပ်နိုင်နေတာပေါ့လုပ်နိုင်နေတဲ့အတွက်ကြောင့်ပေါ့အခုစားအသူများကိုကူညီဖို့ဆိုရင်ကိုတိုင်ကကြမ်းကြမ်းခံရရည်တည်နိုင်ဖို့ကျွန်တော်အခုလက်ရှိမှာကြိုးစားနေရတာပေါ့ဟုတ်ပြီကိုနောက်တစ်ခုကကိုကျော်စွာရဲ့အားနည်းချက်ဆိုရင်ဘာဖြစ်မလဲ
ကျွန်တော်အားလဲချက်ကတော့ကျွန်တော်ထင်တယ်ကျွန်တော်ထင်တာပေါ့နော်ကျွန်တော်ထင်တာကတော့ကျွန်တော်လူဆိုရှယ်ဘိုင်းမှာကျွန်တော်အားနေဟုတ်ကဲ့ဆယ်မှာကျွန်တော်အားနေအားနေဦးထင်ပါတယ်ကျွန်တော်တော့အခုကိုကျော်စနာရောက်လာတယ်ဒါပဲဆိုတော့ကျွန်တော်တို့ကပြောင်းကြောင်းနားလဲတဲ့လူအချင်းချင်းကျွန်တော်ပြောလို့ရတယ်အချို့ကျတော့ကိုနဲ့အတိုင်းဝိုင်းဟိုဝေးမင်းဆက်တဲ့အတိုင်းဝိုင်းနေလဲစကားပြောလာပြီးပဲကျွန်တော်ကျင်တယ်ကျွန်တော်တို့ကျတော့ကိုတယောက်နဲ့တယောက်နားလဲတဲ့လူအချင်းချင်းပဲပြောတဲ့ဘိုင်းမှာပို့အားတန်းဟုတ်ကဲ့နောက်တစ်ခုကကိုကျော်စွာရဲ့ဘဝမှာအားအသက်ဆုံးဖြစ်ခဲ့ရတဲ့စကားတစ်ခုကိုဘယ်သူစီကရခဲ့ဘူးလဲအားအသက်ဆုံးဖြစ်ခဲ့ရတဲ့စကားတစ်ခုဆိုရင်တော်တော်များတော့ကျွန်တော်ဟိုဒီစာအုပ်တွေကလည်းရတယ်ဟုတ်ကဲ့ဘယ်စာအုပ်ကဖြစ်မလဲဘသူရဲ့စကားပြောတဲ့စကားတစ်ခုဖြစ်မလဲခုလက်တလုံးဆိုရင်ကျွန်တော်ဟိုပေါ့ခုဘာလဲကျွန်တော်စာအုပ်နာမည်တော့မေးတယ်ဥပိ္ပခာဘာလဲပြုခြင်းအမျိုးပညာလားစာအုပ်နာမည်ကျွန်တော်မေးတယ်တခုလက်တော်နာမည်ကြီးနေစာအုပ်တစ်ခုရှိတယ် sorry အဲစာအုပ်နာမည်ကျွန်တော်လက်တော်မေးတော့သူကအဲဥပိ္ပခာဟုတ်တယ်ပြုခြင်းအမျိုးပညာဆိုပုံစံပဲပြီးတော့ဩသိပြီအခုအင်္ဂလိပ်စာအင်္ဂလိပ်စာအဖုံးနဲ့ပြန်ထားတာသူကသူကနည်းနည်းရေးတာနည်းနည်းကျမ်းတယ်ကျမ်းတယ်ကျမ်းဂီယုဆိုင်ကျမ်း sorry ဂီယုဆိုင်ကျမ်းအမျိုးပညာအဲ့တည်းကဘာကိုကြိုက်လဲကိုဆိုတော့ကျွန်တော်တို့ခုသွားနေတဲ့ပုံစံကကျတော့ကျွန်တော်တို့ကဟိုဘယ်လိုပြောရမလဲဆိုတော့ဟန်ဆောင်မှုတွေပါညာပြီးတော့လက်တွေ့သွားမဲ့အပိုင်းမှာတော့အားနေအဲ့ထဲမှာပေးထားတဲ့ဟိုဟာလေကျတော့တော်ဒီမလိုအပ်တဲ့ဒီဟန်ဆောင်မှုတွေပေါ့ဟန်ဆောင်မှုဆိုတာရင်ကျင်းမှုဆိုတာရှိတင်တယ်မလိုအပ်ဘဲနဲ့ကျွန်တော်လုပ်နေရတဲ့ဟိုဟန်ဆောင်မှုတွေများသူထဲမှာပြောထားတာကျတော့အဓိကကြတဲ့အကြောင်းအရာတွေပေါ့လေဒီလိုပဲဥတည်သွားဖို့ပြောထားတာကိုကျွန်တော်တွေ့ရတယ်အဲ့တော့အခုကျွန်တော်တို့အခုတခါတလေဝေဝါးဖြစ်နေတဲ့အချိန်မှာသူပြောလိုက်တဲ့စကားတစ်ခုကဟိုကိုလမ်းကြောင်းတစ်ခုပေးလိုက်တယ်လို့ခံစားရတယ်နော်အဲ့တော့အဲ့ထဲကဟာလေးကြိုက်တယ်ဟိုပြောရမယ်ဆိုရင်တော့ခုနပြောဆိုအားပေးတဲ့စကားလုံးတွေကတော့အများကြီးပဲရှိခဲ့တယ်ဟိုကျွန်တော်တို့ဟိုဆရာတော်ဖရာကြီးတို့တော့နိုင်ငံခြားပညာရှင်တွေတို့ဟိုတစ်ခုခုပြောပါဆိုရင်တော့တော်တော်ကျွန်တော်စဉ်းစားပြီးပြောဖို့ကြတော့ခက်ခဲရှိတော့ဟုတ်ကဲ့ဟုတ်ကဲ့ကဲနောက်ဆုံးမေးခွန်းတစ်ခုနေနေပါနော်ဟိုကိုအခုမရှိတော့ဘူးကွယ်လွန်အားဖြင့်ဖြစ်တဲ့ဂီတအနုပညာရှင်အခုဆိုရယ်ကိုဒီဇိုင်နာပေါ့နော်နိုင်ငံရေးသမားဖြစ်ဖြစ် historian ဖြစ်ဖြစ်အဲ့ဒီလိုမျိုးကွယ်လွန်ပြီးွားတဲ့ပညာရှင်အမှတ်တရပညာရှင်တယောက်ကိုတွေးခွင့်ပြန်ရမယ်ဆိုရင်ဘယ်သူကိုတွေးချင်လဲဘာမေးခွန်းမေးချင်လဲဘယ်သူကိုတွေးချင်လဲဆိုရင်ကျွန်တော်ဟိုကိုတွေးချင်တယ်ဟိုဂီတရေဆိုရင်တော့ကိုထွေးနေဦးမယ်တွေးချင်ဟုတ်ကဲ့ကိုထွေးနေဘာများမေးချင်လဲခင်ဗျာဘာများမေးချင်လဲဆိုတော့ကျွန်တော်သူကကျွန်တော်တို့အသက်သူအသက်ရှိစဉ်မှာလဲကျွန်တော်တို့ရှိတာလို့ရှိရတယ်ဒါပေမဲ့မနည်းဆက်ဘူးပေါ့နော်နည်းဆက်တော့ကျွန်တော်သူရှိမယ်ဆိုရင်ဘာမှတော့မမေးချင်ကျွန်တော်သူဘလို့ဒီဟာတွေကိုဟိုလေ့လာထားလဲပေါ့ဘလို့ဒီပါရမီသူ့ရဲ့ပါရမီနဲ့ပတ်သက်ပြီးတော့ကျွန်တော်မေးချင်ဟုတ်ကဲ့စဉ်းစားခဲ့တယ်ပေါ့နော်ဟုတ်ကဲ့ဟုတ်အေးမေးခွန်းရဲ့ကျေးဇူးပါအခုနေများကျွန်တော်မေးခဲ့တာကျွန်တော်ကိုကပညာရှင်အနေထားနဲ့ဆိုတော့ကျွန်တော်မေးတာမပြည့်စုံနိုင်ဘူးပေါ့လေကျွန်တော်မမေးမိတဲ့မေးခွန်းတွေကကိုပြည့်တတ်တယ်ကိုအားများပြပြဆက်တို့ကြည့်ပြီးပြောပြပါမမေးမိတဲ့မေးခွန်းတွေကတော့ဆောထူးထွေတော့ပြောစရာမရှိပါဘူးကျွန်တော်အဓိကကတော့ sub study ဘိုင်းကိုပဲကျွန်တော်ကအားတန်တယ်အဲ့ဒါတော့အခြားလူတွေကိုလည်းကျွန်တော် sub study ဘိုင်းကိုဦးစားပေးပြီးတော့ဟိုပြောချင်တာပေါ့နော်ဟိုသင်တန်းတွေပဲတတ်တာကောင်းတယ်တက်စီချင်တယ်တက်သိနေပေါ့နော်ကျွန်တော်လည်းအစုံလေးလာတာပဲဆိုတော့ကျွန်တော်တို့ပတ်ဝန်းကျင်တွေ့မြင်နေရတဲ့အရာတွေကတော့ကျွန်တော်တို့ဆရာတွေပဲ။ဆရာပြောတော့သင်တန်းလည်းတက်တင်တယ်။သင်တန်းမတက်နိုင်တဲ့အနေအထားတစ်ခုမှလည်းသင်တန်းတက်မှတက်မယ်ဆိုတဲ့ပုံစံမျိုးကြီးတော့ကျွန်တော်ကအေးအောင်မေးပေါ့။ဟုတ်ကဲ့။ကျွန်တော်တို့က theory တွေလိုအပ်တယ်။ theory တွေကိုကျွန်တော်တို့မှလည်းကိုယ်ပိုင် theory တွေရှိတယ်ဆိုတော့ကျွန်တော်သိစေချင်တယ်။ဟောအနုပညာပဲဟိုအတန်ပဲဖြစ်အယုတ်ပဲဖြစ်ဘာပဲဟိုဖန်တီးမှုပိုင်းပဲဖြစ်ဖြစ်စီဝိုင်းလောက်တာဖြစ်ဖြစ်ပေါ့နော်။အားလုံးမှဟိုသူများစီကနေလိုက်ပြီးတော့အခြားလူတွေ theory တွေကျူလာတပိုင်းကိုပိုင် theory တွေကိုလည်းကျွန်တော်တို့ဟိုကျွန်တော်လည်းလုံနိုင်တယ်ပေါ့အဲ့လိုမျိုးတွေဖြစ်စေချင်တယ်သင်တန်းတက်မှတက်မယ်ဆိုတာကြီးအစွဲတိုင်းကြီးကျွန်တော်ကဖြတ်စေချင်တယ်သင်တန်းလည်းတက်ရမယ်အကြောင်းတွေလည်းတက်ရကိုယ်တိုင်လည်းလေ့လာရင်တက်တယ်အဲ့ဒါဟုတ်ကဲ့သိကောင်းပါတယ်ခင်ဗျာအခုတို့ဖြည့်ပေးတော့တဲ့အားလုံးကျေးဇူးတင်ပါတယ်အခုကျွန်တော်ရဲ့ဒီအစီအစဉ်ကိုကြိုက်တယ်ဒီလိုပုံကိုယ်ရဲ့ပြောစကားတွေကိုကြိုက်တယ်ပညာတစ်ခုခုရမယ်ဆိုရင်ဒီအစီအစဉ်လေးကို like လုပ်ပေးပါ share ပေးပါကိုယ့်ရဲ့မိတ်ဆွေတွေကိုထပ်ဆင့်မျှဝေပြီးတော့သတင်းစကားလေးတွေပါပေးပါလို့ပြောရင်းနဲ့ဒီကုန်းချုပ်ပါတယ်ခင်ဗျာအ
အခုလောကိုညီညီတောင်ကြီး channel ပါအချောင်းအရာတွေကိုနားဆင်ကြည့်ရှုပေးလို့အချိုးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာဒီစီစဉ်ကိုကြိုင်းနေတတ်တယ်ဆိုရင်တော့ subscribe နဲ့ like လုပ်ပြီးတခြားသူတွေကြည့်ရှုနိုင်အောင်ကြံလဲမျှဝေပေးပါကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာရှင်လန်းချမ်းမြေကြပါစေ